တရားနာရှင်တော်လှန်ရေးအတွက်စီရီယံဝင်ခဲ့ကြတဲ့ပြည်သူတွေနဲ့အာဏာရှင်ကိုပြန်လည်တွန်းလှန်ဖို့လူမြောက်နယ်မြေမှာစစ်တပ်နဲ့တွားရောက်တဲ့အထက်အမျိုးသားတွေညီတူအမျိုးသမီးတွေပါဝင်ခဲ့ကြတာပါလူမြောက်နယ်မြေမှာရောက်ရှိနေတဲ့အမျိုးသမီးတွေမှာနေထိုင်စားသောက်မှုကျန်းမာရေးဆိုင်ရာအခက်အခဲတွေရှိမိမဲ့အာဏာရှင်ပြုံးမကြခြင်းအားမလျှော့ဘဲနဲ့ဆက်လက်တိုက်ပွဲဝင်သွားမယ်လို့ PDF အမျိုးသမီးရဲဘော်တူကဆိုပါတယ်ပြောချင်တာကတော့ကျမတို့လိုလူငယ်မျိုးသမီးလေးတွေကိုအမျိုးသမီးလေးတွေကိုယ်တိုင်တော်ထဲမှာပြင်မဲ့ဆင်းရဲခံပြီးတော့ကျမတို့နိုင်ငံရဲ့အနာဂတ်အတွက်ရက်ဆက်တဲ့စစ်အာဏာရှင်ကိုအမြင့်ပြတ်တိုက်ထုတ်ဖို့ကြိုးစားနေရတဲ့အချိန်မှာမျိုးနေလူလူအနေနဲ့သွေးမအေးမမေးရောပဲတက်နိုင်တယ်များပူးပေါင်းပေါင်းပေးကြပါလို့တိုက်တွန်းလိုပါတယ်အဲ့လိုမှမတိုက်တွန်းပဲသွေးအေးပြီးမေးရောသွားမယ်ဆိုရင်ကျမတို့နိုင်ငံရဲ့အနာဂတ်ဟာနောက်နှစ်ပေါင်းများစွာရက်ဆက်ကြမ်းကြုတ်တဲ့စစ်အာဏာရှင်စနစ်ဆိုးအောင်မှရှိနေဦးမှာမျိုးထဲမှာတိုက်နေကြတဲ့မျိုးပြပြောက်ကြားအဖွဲ့တွေရဲ့လှုပ်ဆောင်ချက်တွေကိုသိရတဲ့အတွက်ဝမ်းသာကုန်ပါပါတယ်။ကျမတို့တော်ရက PDF တွေလည်းမျိုးပြပြောက်ကြားအဖွဲ့တွေနဲ့အတူရှိနေပါတယ်လို့ပြောချင်ပါတယ်။ပြည်သူလူထုအနေနဲ့ကျမတို့ရဲ့စစ်အာဏာရှင်အမြင့်ပြတ်တော်လှန်ရေးဟာမကြခင်အောင်ပွဲနဲ့အတူပြီးဆုံးတော့မှာမို့အတူတကွပူးပေါင်းပါဝင်ပေးကြဖို့တိုက်တွန်းပြောကြားလိုပါတယ်။လူမြောက်နေမြေမှာဘလို့ခက်ခဲတွေပဲရှိရှိပေါ့နော်။ကျမတို့အမျိုးသမီးတွေအနေနဲ့တော်လန်ရေးပြီးဆုံးတဲ့အထိဆက်လက်တိုက်ပွဲဝင်သွားမယ်လို့ပြောကြလိုပါတယ်။အစားအသောက်ဈေးဝါးတွေကတောထဲမှာရောက်ရှိနေတဲ့ပြည်သူတွေအတွက်တင်မကဘဲနဲ့စစ်ပေးရှောင်ပြည်သူတွေမှာလည်းလိုအပ်ချက်ရှိနေပါတယ်။လူမြောက်နေမြေမှာစစ်ပေးရှောင်နေကြတဲ့ပြည်သူတွေအနေနဲ့အရေးပေါ်ကျန်းမာရေးအခြေအနေတစ်ခုဖြစ်လာရင်ဆရာဝန်လိုအပ်ချက်တွေတော့ရှိနေတယ်လို့အမျိုးသမီးဆရာဝန်ရဲဘော်တူကဆိုပါတယ်။ကျမရေးဆိုင်ရာကိစ္စရပ်တွေမှာရောဈေးဝါးလုံလောက်ရဲ့လားဘာလိုအပ်ချက်တွေရှိပါသလဲဆိုတဲ့မေးခွန်းပေါ့နော်။အဲအဲ့ကိစ္စကတော့မလုံလောက်ဘူးလို့ပဲပြောပါစေနော်လိုအပ်ချက်တွေကတော့အများကြီးပဲဆရာဝန်တွေတူနာပြုတွေကအစားအစေးဝါးပစ္စည်းတွေတခြားကရိယာတစားပလာတွေကအစားအကုန်လိုအပ်တယ်ပေါ့နော်အဲ့ဒီဟာကလည်းဒီတပ်ဖွဲ့ဝင်တွေအတွက်အပြင်ကိုဒီရဲရွာခံပြည်သူလူထုကိုဒီစစ်ပေးရှောင်တွေအတွက်ပါလိုနေတာပေါ့အာဒီဆရာဝန်တွေ CDM လုပ်တယ်ဒီ Nest CDM ဒီဆေးရုံကဝန်တန်းတွေပေါ့နော်အဲအကုန်လုံး CDM လုပ်တဲ့လူတွေရှိကြတယ်အဲ့ဒီအတွက်ကလည်းကျေးဇူးတင်တယ်ကျေးဇူးတင်တယ်ဒါပေမဲ့လည်းဒီဟိုဟာအဲ့ဟာကတော့ဘလို့နီးနေမှအပြစ်မတင်တဲ့အပြင်ကျေးဇူးတင်ပါတယ်အာဒါပေမဲ့တကယ်တမ်းအော်ပေါ့ထိခိုက်ရှေ့တန်းမှာထိခိုက်တန်းရတစုံတရာဖြစ်လာတာတို့ဒီအခုအချိန်ဆိုရင်ယာတီတုတ်ကွေးပေါ့နော်ယာတီတုတ်ကွေးချိန်ဆိုတော့တစခန်းလုံးချွတ်ဖျားကြတာဒီရွာဆိုလည်းရွာလုံးချွတ်တွေဖျားကြတဲ့ဟာတွေရှိရဲ့အဲ့ဒီအတွက်ကိုဆေးဝါးနဲ့ဈေးကူတာမှုအတွက်ကလိုအပ်ချက်တွေကတော့ရှိနေတော့ပါပဲစီးဆိုင်ရာလေးကျင့်မှုတွေမှာအမျိုးသားအမျိုးသမီးခွဲခြားဆက်ဆံတာမျိုးမရှိပဲအားလုံးတန်းတူလေးကျင့်မှုတွေပြုလုပ်ရတယ်လို့သိရပါတယ်အရင်ကတော့ကျန်းမာရေးတစုံတရာဖြစ်လာရင်ပါရာစီတမောလောက်နဲ့သာတောက်သုံးနေရပေမဲ့အခုနောက်ပိုင်းဆရာဝန် PDF တွေရောက်ရှိလာတဲ့အတွက်ကြောင့်အဆင်ပြေလာတယ်လို့အမျိုးသမီးရဲဘော်တူကဆိုပါတယ်ပြည်သူတွေအနေနဲ့လည်းတော်လိုင်းအမြင်အောင်မြင်ဖို့တက်နိုင်တဲ့ဘက်ကလှူဒန်းတာတွေပူပေါင်းဆောင်ရွက်မှုတွေလှုပ်ဆောင်ပေးပါလို့လွတ်မြောက်နေမြေကအမျိုးသမီးရဲဘော်တွေကတောင်းဆိုလိုက်ပါတယ်ကျမကတော့ခိုင်ပန်းသူပါ